လောကမှာတချို့လူတွေကကိုယ့်ကိုချစ်တဲ့သူရဲ့မေတ္တာကိုအလွယ်တကူရရှိနေတဲ့အရာတစ်ခုလို့ထင်တတ်ကြပါတယ်။တစ်ဖက်လူကနားလည်ပေးနေတဲ့၍အမြဲတမ်းခွင့်လွှတ်ပေးနေမယ်လို့ထင်မှတ်ပြီးမဆာနာတတ်ကြပါဘူး။မေတ္တာဆိုတာအမြဲတမ်းရနိုင်တဲ့အရာမဟုတ်ပါဘူး။ကိုယ့်ဘဝထဲမှာအမှန်တကယ်ကောင်းပေးတဲ့သူကိုယ့်အပေါ်စိတ်ရင်းနဲ့ယက်တည်ပေးတဲ့သူကိုတန်ဖိုးမထားဘဲနာကျင်အောင်လုပ်မိရင်တနေ့မှာကိုယ်တိုင်လည်းအဲ့ဒီနာကျင်မှုမျိုးကိုပြန်ခံစားရနိုင်ပါတယ်။ဘဝဆိုတာကိုပေးသမျှပြန်ရတတ်တဲ့နေရာပါ။မေတ္တာကိုမေတ္တာနဲ့ပြန်ဆက်နိုင်ရင်ဘဝဟာပိုလှပလာမယ်။မေတ္တာကိုအတ္တနဲ့ပြန်တုံ့ပြန်မိရင်တော့တစ်ချိန်ချိန်မှာနောင်တဆိုတဲ့ပေးဆက်မှုနဲ့ပြန်တွေ့ရတတ်ပါတယ်။ဆုံးရှုံးသွားပြီးမှတန်ဖိုးသိရတာထက်ရှိနေတော့မှတန်ဖိုးထားပေးနိုင်ခြင်းကလူတစ်ယောက်အတွက်အကောင်းဆုံးမေတ္တာပါ။ဒါကြောင့်ကိုယ့်ပေါ်မေတ္တာအစစ်မှန်ပေးတဲ့သူကိုမပြစ်မှားမိပါစေနဲ့။